မင်္ဂလာပါရှင်။တနင်္ဂနွေအတိုင်းတာနဲ့အာနာတိုင်းစစ်ကောင်စီတပ်တွေကိုတပြိုင်တည်းတိုက်ခိုက်သွင်းလှမ်းကြဖို့ကင်းနီအမျိုးသားများကကွယ်ရေးတပ်KBDF ကပေါင်းစုလိုက်ပါတယ်။ထိုင်းကရင်နယ်စပ်အနီးဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံ600ကျော်ထိုင်းနိုင်ငံဘက်ကိုစစ်ဘေးသိမ်းရှောင်နေရပြီးအစားအသောက်နဲ့အကူအညီတွေလိုအပ်နေပါတယ်။ အနာရေးစစ်ကောင်စီကအမျိုးသမီးတွေအပေါ်မှာလင်ပိုင်းဆိုင်ရာစောကားမှုတွေကျွလွန်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကပြောပါတယ်။ တနင်္ဂနွေနေ့အတိုင်းတာနဲ့အာနာတိုင်းစစ်ကောင်စီတပ်တွေကိုတပြိုင်တည်းနဲ့တိုက်ခိုက်သွင်းလှမ်းကြဖို့ကင်းဒီအမျိုးသားများကကွယ်ရေးတပ်KNDF ကတောင်းဆိုလိုက်ပါတယ်။ရှိကင်းဒီပြည်နယ်မှာကင်းဒီပြည်သူကကွယ်ရေးတပ်KNDF တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေပြီးKNDF ကစစ်ကောင်စီတပ်တွေကိုတိုက်ခိုက်သွင်းလှမ်းနေရပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရ
ကျွန်တော်တို့ဥက္ကပြောပါရယ်ကီနီအမျိုးသားများကာကွယ်ရေးတပ်ခဲအန်တီအက်ဖ်ကိုကီနီပြည်နယ်လွှတ်ကောတိမောဆုံမြို့နယ်နဲ့နမက်ခွန်ရှိ ပြခဲ့တဲ့မေလ၂၀ရက်နေ့နောက်ပိုင်းကနေစတင်ပြီးကီနီပြည်နယ်ပြည်သူ့ကာကွယ်ရေးတပ်PDF တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေစတင်ဖြစ်ပွားလာခဲ့ပါတယ်။ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဖက်ကထိခိုက်ကြဆုံမှုတွေများခဲ့တဲ့အတွက်လေယာဉ်တွေနဲ့ပါလာရောက်ပစ်ခတ်တိုက်ခိုက်နေရတယ်လို့ KNDFကပြောပါတယ်။ထိုင်းကရင်နယ်စပ်အနေဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံ၆၀၀ကျော်ထိုင်းနိုင်ငံဘက်ကိုစစ်ပေးတန်းရှောင်နေရပြီးအစားအသောက်နဲ့အကူအညီတွေလိုအပ်နေတယ်လို့ KNU ဒုပလယာခရိုင်ကထုတ်ပြန်ထားပါတယ်။ဇွန်လ၃ရက်နေ့နေ့လယ်ပိုင်းကပူကျော်တဲ့ဦးဆောင်တဲ့ခွဲထွက်DKB အဖွဲ့နဲ့ဘူမုတ်တုံဦးဆောင်တဲ့ တိုက်ပွဲတွေကြောင့်ဒေသခံတွေကထိုင်းနိုင်ငံဘက်ကိုထွက်ပြေးတန်းရှောင်သွားကြရတာဖြစ်တယ်လို့ KNU တပ်မဟာ၆ဒုပလယာခရိုင်ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ထွက်ပြေးတန်းရှောင်လာကြတဲ့ဒေသခံတွေကအစားအသောက်နဲ့အခြေခံလူအသုံးဆောင်ပစ္စည်းတွေလိုအပ်နေတယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေကိုကိုးကားပြီး KNU ဒုပလယာခရိုင်ကပြောဆိုထားပါတယ်။လက်ရှိမှာဖလူဒေတာမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်။ ရှမ်းပြည်နယ်မြောက်ပိုင်းမူဇန်နယ်ကုတ်ခတ်မြို့နယ်ကြားနတ်ဖက်ကကြေးရွာရှိစစ်ကောင်စီတပ်ရဲ့စခန်းတစ်ချို့ကိုညီတော်မဟာမိတ်အဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖက်ကတုတ်တက်ရင်မှုတအူးတေဆုံးပြီးလက်နက်တွေသိမ်းဆည်းရမိခဲ့တယ်လို့ကိုကန့်သတင်းဌာနကရေးသားထားပါတယ်။ မေလ30ရက်နေ့နနက်အစောပိုင်း12:00ခွဲအချိန်ခန့်ကစတင်ပြီးနန်းဖက်ကကြေးရွာထဲမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။နန်းဖက်ကကြေးရွာ EPC ရုံးဝင်းထဲကစခန်းတစ်ခုကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးရုံးဆောင်အမျိုးသားတအူးလည်းထိခိုက်ဒဏ်ရာရရှိပြီးသေဆုံးသွားခဲ့ပါတယ်။တိုက်ပွဲအတွင်းဒေသခံအမျိုးသမီးတအူးလည်းလက်မောင်းမှာထိခိုက်ဒဏ်ရာရ
ကိုကန်တည်င်းဌာနကအရေးသားဖော်ပြထားပါတယ်။ Mila တုံးစေရဲ့နေရာလဲကိုခိုင်မြို့နယ်နဲ့တိနေမြို့နယ်ဂျာမာစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်အဖွဲ့တွေဖြစ်တဲ့တအောင်းမျိုးရာလွတ်မြောက်ရေးတပ်မတော် ထမ်းမြန်မာနယ်စပ်ကဒုက္ခတဲ့စခန်းတစ်ခုဖြစ်တဲ့ထမ်းမြန်ဒုက္ခတဲ့စခန်းမှာကိုဗစ်19ကရောဂါကူးစက်မှုနေ့စဉ်တိုးလာပြီးမေလ28ရက်နေ့အထိကူးစက်ခံရသူစုစုပေါင်း109ရောက်အထိရှိလာတယ်လို့စခန်းတာဝန်ရှိသူတွေကပြောပါတယ်။
COVID sago kusa kaya tu atega kunasa leyoga sisi cha ya pomo tu shirobe piao kendo abi pide dwe yoga kutare senhagani sendo kaya abi mila nasa kunye neti yoga boto shidu tonsa ngaya chanshi niti relo sekan komde wente yoga KNC go piao pare COVID boshide atema thaya soya seongo tonya posang peke abi leshi yoga piao kene lu kunasa leyoga le Airbnb alo home quarantine niya pare teya bi Kusa to Amye Tola de Atua, Portrait Lunarego, Sakantea Seoma Mahobe, Tita Kuda Sama Tabi, Kuta Bini Yarelo, Subare, the Chain Temabe, Nimabi a Shet Tang Banga, Taina Rinitine, Jela Didariha, Kobe Sago, Topian Samyamu Assisinima, Chenlet, Tachin Kankayarelo, Kayen Lu Kuye Apua, KS Ajiga, a seeing Kazata song, Pusu Topian Kebare, Anna Dimumataki, a Yimbo Soya, Kobe Sibaye. Kusamu Assisi, CERPA, Mitu Utiamia, Machan Sayalo, Piosu Tabi Me, the Gay Letrima, Nimabi, a Shetan Banga, Jelene, Tayenda Piture, Akuni, a Taupa, Maya Shimudre, Shikerago, a Sin Kanzama, Popia Tarelo, KHRG, Trida, not to two up your worry. A soya nene, Kobe Sako, Sibaye Kutamu Assisen, Simon Chet Losang Kebe Me, a two to pick gay new tango name itema, a kuni yashida neba pare. Topa nere a poor si jiriga, boho soya go, piayare a pien, a soya ye name mabe, uzabe, loyara, miare atua, Taina name rima, a kuni, a topa, a miaji, mayashi bulo, not to two wake and sigo piaware, did the ding oki in the ding sing up people tara pipare. นิสินเนี่ยอเมียตุลาနေတဲ့กีนีปีเนี่ยကစပေးရှောင်ပီတူတွေတောတောင်ထဲမှာအခက်အခဲများစွာရင်ဆိုင်နေကြရပါတယ် ကိနီပီနယ်မှာအာနာတဲ့စစ်ကောင်စီတပ်ကလူအင်အား จิตาลาเมชูมาโลกาโพติเรอ่าโตธรรมตองพมาตองยะละพอคูเนี่ยอะจะเจ้าลงมาปกโตตองมาเตคูตองมาเตคูมามะยาวดินเนี่ยสุบรมะลุเนี่ยญาติเนี่ยซะไอ้เนี่ยตั้งแต่มาพอซะรงวางดิตะนาตองเนี่ยอย่างนี้เตเนี่ยตะเคียวสีเร มูลเล่นจ้ะตะเด้งจ้ะแล้วดิมันนี่ลงเลยไม่ใช่ตรงนี้จนได้ใช้ทับอย่างตัวเลยไตบอริกาနေတိုင်းအပြင်းထန်ဖြစ်ပွားနေပြီးနေအိမ်စွန့်ခွာထွက်ပြေးတိတ်ဆောင်ခဲ့ရတဲ့ပီတူတွေပုံမှုများပြားလာသလိုစစ်ပေးရှောင်တဲ့နေရာမှာဆေးဝါးမိုးကစားနပ်ရိတ်ခါတောက်တုံးရေနေရထိုင်ခင်းတွေလိုအပ်နေဆဲဖြစ်ပါတယ်ခုလက်ရှိဒီနေရာတော့ပြောမစင်စစ်ပေးရှောင်ရေတရာပို့ပြီးတော့များလာတယ်ကျွန်တော်ဒီမိုးစု
ดีบาลอรอชื่อดาบ่เนาะไอ้โหลๆจนเราคํามาลงยาได้ดีกะก็ดีสปอยติ้งทําละคํามาอดิกะดีปิตูริบ่เนาะปิตูริตะอดิกะอธิไคปูมาได้เอ่อตะแกเอ่อมาจําหมาได้หลุดะตะแกปูภิ้วตะแกแค่ๆโหปูภิ้วยินสั่นเนี่ยเนาะโตเทมานี่ละคํามาดีก็แลชาได้เอ่อชื่อได้ยีก็แลไม่ตั้นกูกรีดิเสร็จแล้ว ကလေးတွေဆိုလည်းခုဆိုရင်ကျွန်တော်တို့ဒီဝန်တဲ့ကောင်ရှော့ဒီယောဂါတွေကိုခံစားလာရတဲ့အချိန်မျိုးမှာရှိတယ်။လွယ်ကော်မြို့ဒီမော့ဆိုမြို့ရှမ်းကယားနယ်ဆက်ရှမ်းပြည်နယ်တောင်ပိုင်းကစစ်ပေးဆောင်ပီတူတွေထဲမှာတက်ကြီးရွယ်အုံနဲ့ကလေးတူငယ်တွေအများဆုံးဖြစ်ပြီးစစ်ပေးဆောင်စခန်းကိုနေရာအတိတကျထားရှိလို့မရသေးတဲ့အတွက်အစဉ်ပြေနိုင်မဲ့နေရာမှာဒါယာယီတဲထိုးပြီးစစ်ဆောင်နေကြရပါ
ဒီတဲ့တင်းကိုကန္နရဝတီတိုင်းတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ အနာတိုင်းစစ်ကောင်စီကအမျိုးသမီးတွေအပေါ်မှာနေပိုင်းဆိုင်ရာစောကားမှုတွေကျူးလွန်နေတယ်လို့ဇာကာလအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကပြောပါတယ်။
ဖန်စီထိုင်တိုင်းခံရတဲ့အမျိုးသမီးတချို့ကိုရိုင်းတဲ့နှိပ်စက်တဲ့အပြင်လင်ပန်းဆိုင်ရာကျွလုံမှုဖြစ်တဲ့အတ္တမပြုကျင့်ခံရတဲ့အမှုနဲ့ပတ်သက်တဲ့အချက်လက်တချို့လည်းကောက်ခံရရှိထားတယ်လို့အန်ယူဂျီကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအမျိုးသမီးတွေအပေါ် ရင်ကျင်းတာနှုတ်အဖြစ်လိမ်ပိုင်းဆိုင်ရာအကြံဖတ်တာတွေကိုကျွလို့နေတဲ့အပြင်တို့ရဲ့ရိုင်းနှက်မှုကြောင့်ကိုဝင်ပြတ်ကျခဲ့တဲ့အမျိုးသမီးတို့အူလည်းရှိခဲ့တယ်လို့ဆိုပါတယ်။မတရားတဲ့ဖြင့်ဖန်စီတိတ်တိတ်ခံရတဲ့အမျိုးသမီးတွေအပေါ်ကိုစစ်ဆေးမေးမြန်းရတယ်လေ။နှုတ်အဖြစ်အကြံဖတ်ခြင်းလိမ်ပိုင်းဆိုင်ရာအကြံဖတ်ခြင်းပြင်းထန်စွာဒဏ်ရာအနာတရားဖြစ်စေရန်ရိ
ကျွန်တော်ကစကောင်စီကကျိုးလွန်ခဲ့တယ်လို့အန်ယူဂျီကပြောပါတယ်နောက်ဆုံးဖြစ်သွားတဲ့ကိစ္စကတော့ကျွန်တော်ဒီမှာဖော်ဝေးကတော့ကျွန်တော်တို့ဒီ88ကျောင်းသားတွေပါတဲ့အတွက်ကျွန်တော်ဒီဘောဘောစခန်းကတိုက်ရိုးဖို့နော်ကိုစိုးမိုးလိုက်မဲကြီးဆိုလို့ရှိရင်ကျန်းကျန်းမာမာနဲ့ခန်းသွားတယ်ဒါပေမဲ့နောက်တနေ့မှာပေးဆုံးသွားတော့နှိမ့်ဆက်တဲ့အရာမျိုးဖြစ်လာတယ်စုဖောင်ဒေးရှင်းကဆရာဆိ
စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်အာဏာရှင်စန့်ကျင်တဲ့လူငယ်တွေနဲ့ပြည်သူတွေကိုအစာပိုင်းမှာဆန္ဒပြပွဲတွေကိုတားဆီးချင်တဲ့အတွက်လမ်းပေါ်မှာထွက်ရအောင်ချင်းချောက်မှုတွေကိုပြုလုပ်ခဲ့ပြီးနောက်အစဉ်အဆက်တွေအသုံးပြုတာစနိုက်ပါလက်ဖြန့်တနက်သမားတွေနဲ့ဆန္ဒပြပြည်သူတွေကိုတေစီလိုတဲ့ရည်ရွယ်ချက်နဲ့ဦးကောင်းတွေကိုချိန်ပြီးဖြစ်တာတွေကျွလွန်နေတာဒီနေ့အချိန်ထိဖြစ်
ကျောင်း93ဦးတေဆုံးခဲ့ရတယ်လို့အန်ယူဂျီကထုတ်ပြန်ထားပါတယ်။နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအတင်းAAPP ရဲ့ထုတ်ပြန်ချက်အရအာနာသိမ်းယူခဲ့တဲ့နေ့ကနေဇွန်လ3ရက်နေ့အထိတနင်္ဂနွေလုံးမှာတေဆုံးသူ442ဦးဖမ်းဆီးခံထားရသူ4900ကျော်ဦးနဲ့ဖမ်းဝရန်ထုတ်ခံရတဲ့ထွက်ပြေးတိမ်းရှောင်နေရသူ1950ဦးရှိပြီလို့သိရပါတယ်။ အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်သာခွင့်ပြုပါရှင်။